ငါ3လုံး1000နဲ့အောင်ကြည့်လိုက်ဟုတ်လား3လုံး1000နဲ့အသေးလေးလေးဟုတ်ပြီမကြတကယ်တေးတေးလေးအဲ့ဒါလေးကကောင်းစားဖို့ထည့်ခိုင်းတယ်စားဖို့နှစ်ပြီးဘောလေးအဲ့ဒါလေးအနှစ်နော်အဲ့ဒါလေးကပိုကောင်းတယ်မှန်တော့သူကသေးရကြည့်ရအောင်ဆိုင်နော်ဟိုကပါလုံးတယ်နော်မာဒီမှာတော့တို့များလာပြီဟာဟုတ်ကဲ့ဆိုင်လို့ပဲကားဆိုင်အကုန်တင်လေဟောမှာကားမဆန်လို့ကိုအဒီကိုပါမော်တင်လာကြရယ်ဟာအဲ့မေဟမ်မိတ်တော့ပါဟိုမလေးသိတယ်အမဟိုမြန်ကြည့်နေကြာတော့စောတယ်လေထားတယ်ဒီမပြောလုံးလက်ဆောင်ပေးရမှာနော်ကားဆရာဟုတ်တယ်ဒါကြိုက်လဲကဆရာအမဲပဲပေးတော့ပြေးမလဲခဏလေးနော်လောက်ပါမယ်တောက်ထုတ်ထားဒါကြည့်လို့လည်းမသိဘူးဟာနေနေမောင်းကြမတ်တယ်ကျွန်တော်လားမတ်တွင်တယ်မှာပေါ်တယ်မဟုတ်လားဟုတ်တယ်မင်းစားမဆွဲအောင်လေးတော့မတဲ့ဝိုင်းကိုချင်းပြီးရတယ်မခံလို့နော်ခံပြီးစားကောင်းတယ်ဟာတော့ဟမ်တော့စားများတများမနေဟုတ်တယ်ဟုတ်သူကတမြောင်းမှာတစ်လုံးပဲပါကောင်းနေဆိုရင်တမြောင်းမှာ30လောက်ပါမဖြစ်နိုင်5လုံးတည်ကျင်တာဟိုကဖြစ်လို့တဲကခက်လို့လေအကောင်ရကြီးပဲမှန်းတယ်ရှယ်ပဲအားသမဘလုံးမလားနေဦးခဏနေဦးမှာကာသမကဟိုကတော့2000တန်လောက်ပေးကြည့်အသေးဆုံးလုံးလိုက်ရှာမခွဲဘူးနော်ဒီတိုင်းပဲမှဲ့တယ်ဆိုရတယ်ဟိုဒွင်းလေးတွေ့ရတာကိုတော်တော်ပြောနေအများကြီးပဲမကြည့်ပါ1000မူစားပါလေစားပါလေမကြည့်မဝဲမလားတို့ခန်းမှာသားပေါ့မကုန်ဘူးခုစားလေခုမှမင်းလည်းဘူးလောက်ထပ်တောင်းလိုက်အတော့ငဲ့မလား